အားလုံးမင်္ဂလာပါဖေရမြန်မာ channel ကနေကြိုဆိုပါရရှင်ဒီဗီဒီယိုသင်ခန်းစာလေးကကြတော့ Eclipse IDE အသုံးပြုပုံကိုပို့ချပေးသွားမှာဖြစ်ပါတယ်အဓိက Eclipse IDE ကိုအသုံးပြုရခြင်းကကြတော့ Java program တွေကိုလွယ်လွယ်ကူကူနဲ့စောင့်ဖို့ဖြစ်ပါတယ် Eclipse IDE ကိုအသုံးမပြုခင်မှာဆိုရင်ကိုအသုံးပြုတဲ့ OS ပေါ်မှာ Java JDK ကို installation လုပ်ထားရမှာဖြစ်ပါတယ် Java JDK ကို download ဆွဲနည်းနဲ့ installation လုပ်တဲ့ video သင်ခန်းစာကိုလည်းတင်ပေးထားပါတယ်ဒီ how to use Eclipse IDE ဆိုတဲ့ဒီသင်ခန်း video သင်ခန်းစာလေးကိုမလေ့လာခင် Java JDK ကို download ဆွဲနည်းနဲ့ installation လုပ်တဲ့သင်ခန်းစာလေးကိုအရင်ကြည့်မယ်ပြီးရင်ကိုယ့်ရဲ့ OS ပေါ်မှာ Java JDK ကို installation လုပ်ထားမယ်ကဲ Java JDK ကို installation လုပ်ထားပြီဆိုရင်အခုကျွန်မနဲ့အတူတူ Eclipse IDE ကို download ဆွဲရအောင်ကဲဒါဆိုရင် download ဆွဲဖို့အတွက် browser လေးဖွင့်မယ်ပေါ့ကဲဒါဆိုရင် browser ပေါ်မှာကိုကနေပြီးတော့ဒီ Eclipse ပေါ့နော်ဆိုတော့ကျွန်မနေပြီးတော့ Eclipse download ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ကဲဒါဆိုရင်ဒီ link လေးတိုင်းကျွန်တော်ဆက်သွားမယ် Okay ကဲဒါဆိုရင်ဒီပေါ့နော်ဒီ download လေးကိုအောက်ကိုတစ်ချက်ဆက်သွားမယ်ကဲဒါဆိုရင်ကျွန်မဒီအခုဒီကနေပြီးတော့ပေါ့နော်ကျွန်မနောက်ထပ်ဒီ IDE မျိုးစားတွေကိုရွေးရှင်သေးတာဖြစ်တဲ့အတွက်ဒီ download package ဆိုတဲ့ဟာလေးကိုတစ်ချက်ကလစ်မယ်ကဲဒါဆိုရင်ဒီ link ရောက်လာပြီဆိုတာနဲ့ကျွန်မဒီ Eclipse installer ဆိုတဲ့ပေါ့နော်ဒီ software ကိုကျွန်မ download မဆွဲဘူးအောက်ကနေပြီးတော့ကျွန်မကဒီအောက်ထဲကနေပြီးတော့နောက်ထပ်အောက်မှာဘာရရှိလဲဆိုရင်ဒီမှာ Eclipse IDE for Java developer ပေါ့နော် Eclipse IDE for enterprise Java and web developer ပေါ့အောက်မှာကိုကြိုက်တဲ့ဒီ IDE တွေကိုရွေးလို့ရပါတယ်ခုလက်ရှိဒီ page ကဒီ page မှာရှိတဲ့ ID တွေကကျတော့လက်ရှိ current ဖြစ်တဲ့လက်ရှိ update ဖြစ်တဲ့ Eclipse ID အမျိုးအစားတွေဖြစ်ပါတယ်အကယ်၍ဒီ ID အမျိုးအစားပေါ့နော်လက်ရှိဒီလက်ရှိ current ID အမျိုးအစားတွေကိုကိုကအသုံးမပြုချင်ဘူးရင်တုံးက ID older versions တွေကို download ဆွဲချင်နေဆိုရင်ဒီအောက်မှာတစ်ချက်ဒီမှာဒီဘက်ဘေးမှာဆိုလို့ရှိရင် more download ဆိုတဲ့ကျွန်တော်ဒီ pause တွေက older version ဆိုတဲ့ link လေးကိုတစ်ချက်ဖွင့်မယ်ဟုတ်ပြီเนาะကဲဒါဆိုရင်နောက်တစ်ခုပေါ့နော်ဒီအပေါ်မှာဆိုတော့ဒီ installation guide တွေဆိုတော့ဒီ documentation တွေကိုဖတ်ချင်နေဆိုရင်လည်းဒီကနေတဆင့်သွားလို့ရတယ်ဥပမာကဲ installation guide ဆိုရင်လည်းသူ့ကိုဆိုတော့ဒီတစ်ချက်ဖွင့်ထားမယ်ကဲဆရာမကကြတော့ဒီအပေါ်က IDE ကို download မဆွဲတော့ဘူးဆိုတော့နောက်ပိုင်းဒီ web application တွေပါဆန်းချင်တာဖြစ်တဲ့အတွက်ဒီဒုတိယ IDE Eclipse IDE for enterprise Java and web developer ဆိုတဲ့ဒီ IDE လေးကို download ဆွဲမယ်ကဲဒါဆိုရင်ဒီဆိုတော့ဒီသူကဒီမှာဆိုလို့ရှိရင်သူ IDE လေးကိုဆိုတော့သူပြောထားတယ်ဒါဆိုရင်ဒီ tool for developer working with Java and web applications တဲ့အဓိကဒီ IDE လေးကကြတော့ဒီ web application ပေါ့နော်ဒီ web application တွေဆိုတော့အဓိကပေါ့နော်ဒီရေးချင်တဲ့သူတွေပေါ့နော်အဲ့ဒီမှာဆိုတော့သူပါတယ် Java IDE တွေ Java script တွေနောက်ခုဆိုတော့ဒီ Java server page တွေပေါ့နော်နောက်မှာပါတာလည်းအများကြီးကဲဒါဆိုရင်ကျွန်မကကျတော့ OS က Windows သုံးတာဖြစ်တဲ့အတွက်ဒီ Windows အမျိုးအစားလေးကိုရွေးလိုက်မယ်ဟုတ်ပြီနော်ကဲဒါဆိုရင်သူက internet ကတိတ်မကောင်းတဲ့ခါကျတော့ခဏလေးစောင့်မယ်နော်အဓိကokay ကဲဒါဆိုရင်ကျွန်မဒီ download button လေးကိုနောက်ထပ်တစ်ချက်နှိပ်မယ်ပေါ့နော်ကဲဒါokay ဒါဆိုရပြီကဲဒါဆိုဒီမှာ download ဆွဲနေပြီကျွန်မက download ကြိုးဆွဲထားတယ် download ဆွဲတဲ့အချိန်ကိုစောင့်နေရမှာဆိုတဲ့အတွက်ကျွန်မဒါလေးကို pop လုပ်လိုက်ပြီ okay နော်ကဲဒါဆိုရင်ကျွန်မရဲ့ download folder လေးကိုတစ်ချက်သွားမယ်ဟုတ်ပြီနော်ကဲကျွန်မ download folder လေးကိုတစ်ချက်သွားမယ်ကဲဒါဆိုရင်ကျွန်မရဲ့ဒီ download folder လေးကိုတစ်ချက်သွားမယ် okay ကဲဒါဆိုရင် download folder ထဲမှာအခုနကဒီကျွန်မ download ဆွဲထားတဲ့ဒီ IDE လေးပေါ့နော် zip file လေးဒီ zip file ကိုဒီမှာတစ်ခါတည်းကျွန်တော်တို့ဒီဖြည့်ပြီးတော့တစ်ခါတည်းသုံးလို့ရတယ်ကျွန်မဒီ download folder အောက်မှာအလုံးမလုံးချင်ဘူး desktop ပေါ်ကကျွန်မတခြား folder တွေမှာလုံးလုံးချင်တာဖြစ်တဲ့အတွက်ပေါ့နော်ဒီကျွန်မတို့ကို copy ကူးလိုက်မယ်နော်ဒီ zip file လေးကိုကျွန်မ control C နဲ့ copy ကူးလိုက်မယ်ပြီးသွားလို့ရှိရင်ဒီ desktop ပေါ်မှာကျွန်မအလုံးလုံးချင်တဲ့ folder လေးတစ်ခုစောင်းလိုက်မယ်ကျွန်မကသူ့ကို Java workspace ဆိုတဲ့ name လေးပေးလိုက်မယ် okay ရမယ်နော် Java workspace ဆိုတဲ့ name လေးပေးလိုက်မယ်
okay ဒီ folder လေးထဲမှာခုနကကျွန်မ download ဆွဲထားတဲ့ zip file လေးကို copy ကူးထည့်လိုက်ပြီးကြဒါဆိုရင် IDE ကိုသုံးဖို့အတွက်ကျွန်တော်တို့ကဒီဟိုလိုမျိုးရှား software တွေ installation step by step တွေအများကြီးလုပ်ဆောင်မလို့ဒီ zip file လေးကိုကျွန်မကနေပြီးတော့ဒီ extract လုပ်လိုက်အောင်မယ် okay နော်ကြဒါဆိုရင်zip file လေးကိုကျွန်မနေပြီးတော့ဒီ extract လုပ်လိုက်မယ် okay ခဏလေးစောင့်မယ်နော်extra လုပ်နေတဲ့အချိန်လေးကိုခဏလေးစောင့်မယ်ကြဒါဆိုရင် okay okay ရပြီကြဒါဆိုရင်ဒီ extra လုပ်ပြီးသွားပြီဆိုတော့ねဒီ folder လေးကိုတစ်ချက်ဖွင့်မယ်ကြဒါဆိုရင်ဟုတ်ပြီနော်ကြဒါဆိုရင်ဒီ icon လေးဒီ ID လေးကိုကျွန်တော်တို့အသုံးပြုလို့ရပါပြီကြဒါဆိုကျွန်တော်ဒီID ကိုဖွင့်ပြီးတော့အသုံးပြုတော့မယ်ကြဒါဆိုရင် right click open နဲ့ဖွင့်ရုံပဲ okay ရမယ်နော်ကြဒါဆိုရင်နည်းနည်းကြာမယ်နဲ့တွေ့နော်ကြဒါဆိုရင်ကြာမယ်ဆိုရင် browser ကကျွန်တော်ဒီ browser မှာဆိုရင်ခုနဆမဖွင့်ခဲ့တဲ့ Aura versions တွေကိုတစ်ချက်သွားရအောင်တစ်ချက်ကြည့်မယ်ခုနဆမနေပြီးတော့ဘာနော် Aura versions တွေကို download ဆွဲတင်တဲ့သူကကျွန်တော်တို့ link လေးတစ်ချက်ဖွင့်ခဲ့တယ်နော်ကြဒါဆိုရင်သူ့ကြည့်မယ်တော့မှဆိုရင်ဒါကကျတော့ကျွန်တော်တို့ဒီ release လုပ်ထားတဲ့ IDE အများကြီးပဲပေါ့နော် version တွေအများကြီးပဲအခြေရဲ့ idea ကနေပြီးတော့ကိုကအရင် Aura versions တွေကို download ဆွဲတင်တယ်ဆိုတော့ဒီတွေကနေရွေးဆက်ပေးမယ်တော့ကျတော့ Eclipse IDE တွေကို name လေးတွေပေးထားတဲ့ Oxygen တို့နော် Lunas တို့ Junos တို့ Indigo တို့နော်ဒါကျတော့အရင်တော့ Aura versions တွေကိုအသုံးပြုချင်တဲ့သူကကျတော့ကျွန်တော်ဒီတွေကနေကိုကြိုက်တဲ့ IDE ကို download ဆွဲမယ်ဟုတ်ပြီနော်ကဲဒါဆိုရင်ခုနဆမကပွင့်သွားပြီလားokay ရပြီကဲဒါဆိုရင်ခုနက IDE လို့ဖွင့်လိုက်တဲ့အချိန်မှာဆိုရင်ဒီ box လေးကြာလာမယ်ဟုတ်ပြီနော်ကဲဒီ box လေးကြာလာတဲ့အခါမှာဆိုရင်ဒါကျတော့ default အနေနဲ့ဝင်နေတဲ့ဒီပေါ့ကိုအလုံးလုံးမဲ့ပေါ့နေရာကကြတော့ C အောက်က user အောက်က Eclipse web space ဆိုတဲ့နေရာလေးဒါပေမဲ့ကျွန်မဒီသူပေးထားတဲ့ default နေရာမှာအလုံးမလုံးရှင်းဘူးခုနကကျွန်မ desktop ပေါ်မှာစောက်ခဲ့တဲ့ Java workspace ဆိုတဲ့ folder ထဲမှာလုံးလုံးချင်တာဖြစ်တဲ့အတွက်ကျွန်မအဲ့ပတ်လန်းချောင်းလေးကိုရွေးချင်တယ်ဆိုရင်ဒီ browse ဆိုတဲ့ button လေးတစ်ချက်ရွေးပေးမယ်။ကြဒါဆိုရင်ကျွန်မကဘယ်လိုသွားမလဲ desktop ပေါ်ကကိုစောက်ခဲ့တဲ့ဒီ Java workspace ဆိုတဲ့ folder လေးကိုကျွန်မရွေးလိုက်ပြီ။ Okay ရွေးပေးသားပြီဆိုတာနဲ့ select folder ဆိုတဲ့ဟာလေးကိုတစ်ချက်ရွေးမယ်။ Okay ဒါဆိုရင်ကျွန်မရွေးလိုက်တဲ့ပတ်လန်းချောင်းလေးဝင်သွားပြီ။ desktop ပေါ်က Java workspace ဆိုတဲ့ folder အောက်မှာကျွန်မကဒီကျွန်မအဲ့ဒီ folder အောက်မှာအလုပ်လုပ်မယ်ပေါ့နော်အဲ့ဒီ folder အောက်မှာကျွန်မဒီ Java program ကျွန်မလုပ်တဲ့ project တွေကိုသိမ်းမယ်ပေါ့ okay ဒါဆိုရင်ကိုအလုပ်လုပ်ချင်တဲ့ဒီပတ်လန်းချောင်းလေးရွေးပေးသွားပြီဆိုတာနဲ့ဒီ launch ဆိုတဲ့ button လေးကိုတစ်ချက်ကလစ်မယ် okay ရပြီနော်ကဲဒါဆိုရင်သူကလည်းခဏစောင့်အောင်မယ်နဲ့ဒီလည်းသူ့ကိုစောင့်နေရင်လည်းကျွန်မတို့နောက်တစ် page ပေါ့နော်ကျွန်မဒီ installation ပေါ့နော်အကယ်၍ဒီ Eclipse ကိုဘယ်လို installation လုပ်ရတယ်ဆိုတဲ့သူ့ရဲ့ guide လေးကိုကျွန်တော်ဒီမှာသွားဖတ်လို့ရတယ်နော်အဓိကဒီ Eclipse IDE installation လုပ်တာအဓိက easy လွယ်လေးပဲဘာမှလုပ်စရာ trade through ဘာမှလုပ်စရာမလိုဒါပေမဲ့တခုမှတ်ထားရမှာ require a Java runtime environment or Java development kit JDK ဆိုတော့ကျွန်မခုနစစချင်းပြောခဲ့သလိုပဲ JDK ကို installation လုပ်ကိုလုပ်ရမယ်ဟုတ်ပြီနော်ကဲဒါဆိုရင်ခုနကျွန်မ IDE ကိုပြန်သွားရအောင်ဒါဆိုရင် ID ရောက်ပွင့်သွားပြီ okay ဒါဆိုရင်ဒါပထမအောင်ဆုံးအချိန်သုံးတာဖြစ်တဲ့အတွက် welcome page လေးတက်နေရပါတော့အဲ့ဒီ welcome page ကနေပြီးတော့ကျွန်တော်တို့ကိုလေ့လာခြင်းတဲ့အကြောင်းအရာတွေလေ့လာလို့ရတယ်ဒီမှာသူပေါ့နော်အချက်လက်လေးပေးထားတယ်ဒါပေမဲ့ဒီ tutorial တွေလေ့လာခြင်းတဲ့ဆိုဒီ tutorial ဆိုတဲ့ဒီကနေပြီးတော့တစ်ဆင့်လေ့လာလို့ရတယ်ဆမကျတော့အဓိက IDE ကိုအသုံးပြုပုံပဲပြောမယ်ဒီဟာတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကိုယ့်ဘာကိုလေ့လာမယ်ဟုတ်ပြီနော်ကျွန်တော် welcome page ကိုပေးလိုက်ပြီးကဲဒါဆိုရင်ကဲကျွန်မဘာလုပ်ရမလဲဆိုရင်ဒီ Java program တွေကိုစောင့်ဖို့အတွက်ဆိုတော့ဒီ class တွေကိုစောင့်ဖို့အတွက်ဒီ Java IDE မှာဒီ Eclipse IDE မှာဆိုလို့ရှိရင်ကျွန်တော်တို့ပထမအဆုံးအနေနဲ့ဘာစောင့်ပေးရလဲဆိုရင် Java project တွေစောင့်ပေးရတယ် project name လေးတွေပေးရတယ် project တွေစောင့်ပေးရတယ်ပေါ့ကဲဒါဆိုရင်အဲ့လို project တွေစောင့်ဖို့အတွက်ဖေးကိုသွားမလဲပထမအဆုံးဒီ menu bar ပေါ်ကနေပြီးတော့ file okay ရပြီနော် menu bar တဲ့ file နဲ့ဖေးကိုသွားမှလဲ new okay ဟုတ်ပြီနော် file တွေကနေ new တွေကနေပြီးတော့ပေါ့နော်ဒီ Java project ဒီမှာဆိုရင် selected web project maven project ပေါ့နော်ဒီ project တွေမဟုတ်ဘူးတခါတရံမှာကျတော့ Java project ကဒီနောက်မှာ default ပေါ်နေလိမ့်မယ်အကယ်၍ Java project default မပေါ်နေရင်ဘယ်ကိုရွေးရမလဲဆိုရင် other ကိုတစ်ချက်ရွေးမယ် other တွေကနေပြီးတော့ဒီ Java project လေးကိုရွေးလိုက်မယ်
okay ရပြီเนาะကဲဒါဆိုရင် next pattern ကိုတစ်ချက် click လိုက်မယ်ကဲဒါဆိုရင်ကိုပေးခြင်းသော project name ကိုပြီးလို့ရပါပြီကျွန်မက module 1လို့ပေးလိုက်မယ် okay ရပြီเนาะကျွန်တော်တို့ဒါကျွန်တော်သူရဲ့ပေါ့နော်ကျွန်တော်တို့ဒီနေရာမှာဆိုရင်ကျွန်မဒီပေါ့နော်ဒီမလိုတဲ့ဟာလေးတွေကျွန်မဖြုတ်ခဲ့လိုက်မယ်เนาะပြီး next okay ကဲဒါဆိုရင်ကိုစောင်းလိုက်တဲ့ project လေးရသွားပြီကဲဒါဆိုရင်နောက်ဆုံး finish ပေါ့နော်ဒီ perspective က open လုပ်လဲရတယ်မလုပ်လဲရတယ်ကျွန်မ no ပဲလုပ်လိုက်တော့မယ် okay เนาะကဲဒါဆိုရင် module 1ဆိုတော့ project လေးရသွားပြီ okay ဟုတ်မယ်เนาะကဲဒါဆိုရင် module 1ဆိုတော့ project နည်းလေးရသွားပြီဆိုတော့ ਨੇ ကျွန်မတို့စမ်းချင်တော့ program တွေကိုဆက်လို့ရသွားပြီ Java program တွေကိုဆက်လို့ရသွားပြီ okay ဒါဆိုရင် Java program တွေစမ်းမယ်ဆိုရင်ကျွန်မရဲ့ပထမဆုံး module 1သင်ခန်းစာတွေမှာလည်းကျွန်မရှင်းပြပေးထားတယ် Java program တစ်ပုဒ်ရေးပြီးဆိုတာ ਨੇ ဆိုတော့ဘာကိုစောက်ပေးရမှာလဲ class တစ်ခုအရင်စောက်ပေးရမှာဖြစ်တဲ့အတွက်ကျွန်မတို့ကဲ Java program တစ်ပုဒ်ရေးဖို့အတွက် class စောက်မယ်ကဲဒါဆိုရင်ဒီကျွန်မပေးခဲ့တဲ့ဒီ project name လေးကို right click ထောင်းမယ် okay ပြီးရင် new ထဲကနေပြီးတော့ဘာကိုရေးပေးမလဲဆိုရင်ဒီ Eclipse ဆိုတဲ့ဟာလေးကိုရေးပေးမယ် okay ရပြီเนาะကဲဒါဆိုရင်ကျွန်တော်ဒီ class name လေးပေးမယ်တဲ့ကျွန်မဒါကြတော့ class name လေးကို example 1လို့ပေးလိုက်ပြီ okay เนาะကဲနောက်တစ်ခုဆိုတော့ဒီ Java program ရေးတဲ့အခါမှာဆိုရင်အများအားဆိုတော့ဒီကိုရေးမယ်ဒီ class ထဲမှာအများအား main method လေးပါတာဖြစ်တဲ့အတွက်ဒါလေးကိုကျွန်မနေပြီးတော့တစ်ခါတည်းပဲရွေးသွားလဲရတယ်ဒီမှာကျွန်မတစ်လေးပေးပြီးတစ်ခါတည်းရွေးသွားတယ်ဆိုရင်တော့ကျွန်မ keyboard ကနေပြီးတော့တစ်လုံးချင်းစီရိုက်ဆောင်မလို့တော့သူက auto default ပေါ့နော်ဒီ main method လေးကပါနေလိမ့်မယ် okay ကျွန်မတစ်ခါတည်းရွေးယူလိုက်မယ်ပြီးရင် finish ပေါ့နော်ကဲ okay ဒါဆိုရင်ဒါကြတော့ဗာလဲဆိုရင်ပေါ့နော်ဒီဆမဆောက်ခဲ့တဲ့ ensemble 1ဆိုတဲ့ class လေးဟုတ်ပြီနော်ဒါကြတော့ဆမ auto default ဆမပြီးတော့တခါတည်း class ဆောက်ကြတဲ့မှာတခါတည်းဆမဒီ tip ပေးပြီးတော့ရွေးခဲ့တာဖြစ်တဲ့အတွက်ဆမက keyboard ကရိုက်ဆံမလို့ပဲ auto ပေါ်နေတာ okay နော်ကဲဒါဆိုရင်ဒါကြတော့ဆမ program အခွန်ပေါ့သူထဲမှာဘာမှမရေးသေးဘူးဟုတ်ပြီနော်ကဲဒါကြတော့ကဲဆမတို့ကျွန်မက strong လေးတစ်ထောင် output ထုတ်လိုက်မယ်နော်ဒါကတော့ကျွန်မ module 1သင်ခန်းစာမှာသင်ထားပေးသားဖြစ်တဲ့အတွက်အားလုံးသိပြီးသားပါဟုတ်နော်ကျွန်မဒီ hello ဆိုတဲ့ဒီ strong လေးကိုကျွန်မ output ထုတ်လိုက်မယ်ကဲဒါဆိုရင်ဒါကြတော့ကဲနောက်ဆုံးကိုယ့် program ကိုကျွန်မ run မယ်ဆိုရင်ဒီ menu bar ပေါ်မှာပဲဘာဝင်နေအောင်လဲဆိုရင်ကျွန်တော်တို့ဒီ run ဆိုတဲ့ပေါ့နော်ဒါလေးကိုတစ်ချက်ရွေးမယ်အဲ့ဒီကနေကျွန်မဒီမှာ run ဆိုတဲ့ button လေးကိုclick လိုက်ရမယ်အကယ်၍ဒီ RAM ဆိုတဲ့ button ကိုမသွားဘဲနဲ့ဆိုတော့ဒီ shortcut key နဲ့ဆိုရင် control နဲ့ F11 နဲ့ကိုပေါင်းနှိပ်ရုံပဲဟုတ်ပြီနော်ကဲကျွန်မ run ဆိုပြီးတော့ကဲဒါဆိုရင်ကျွန်တော်တို့ဒီမှာ hello ဆိုတဲ့ဒီ string လေးပေါ်သွားပြီဟုတ်ပြီနော်ကဲဒါကကြတော့ကျွန်မကဒီကဒီပေါ့နော် module 1ကျွန်တော်ဒီသင်ခန်းစာပေါ့နော်ဒီသင်ခန်းစာတွေထဲမှာဒီ Eclipse IDE အသုံးပြုနည်းပါကျွန်တော်ရောလိုက်တယ်ဆိုရင်သင်ခန်းစာရန်ရှေ့သားမှာဖြစ်တဲ့ကျွန်မဒီ Eclipse IDE အသုံးပြုတဲ့သင်ခန်းစာကိုတတ်ခွဲထုတ်လိုက်တာဖြစ်ပါတယ်။ကဲဒါဆိုရင်ဒီလောက်ဆိုရင်ဒီ Eclipse IDE ကိုအသုံးပြုတက်သွားပြီလို့ထင်ပါတယ်။ကဲဒါဆိုရင်အားလုံးဒီသင်ခန်းစာလေးကိုကြည့်နေကြတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဒီဆမရဲ့နောက်ထပ်သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာခြင်းနဲ့ဆိုရင်ဆမရဲ့ကိုPL Myanmar Channel ဆိုရဲဆမရဲ့ channel လေးကို subscribe လုပ်ဖိထားကြပါ